မင်္ဂလာပါခင်ဗျာ KCC ကွန်ပျူတာသင်တန်းမှကြိုဆိုပါရစ်ခင်ဗျာကျွန်တော်နာမည်မကျော်ပါကျွန်တော်ဒီနေ့အတွက်ဟိုအရင်ကြီးကြီးကျက်သင်ခန်းစာတော့မဟုတ်ဘူးပေါ့နော်ကျွန်တော်ကွန်ပျူတာတွေကိုသူများတွေက stick တွေလာလာထိုးတယ်အဲ့ခါကျရင်သူတို့ stick ခိုးထိုးလားအ stick ထိုးထားလား stick ထိုးနေပြီလားထိုးသုံးလားဆိုတော့ကျွန်တော်သိကျင်နေဆိုရင်အတန်ထည့်ထားလို့ရပါတယ်နော်တခါကြရှိတယ်လေကျွန်တော်ရေကွန်ပျူတာကိုဟိုစတစ်ပေးမသုံးဒါပေမဲ့သူတို့ကတစ်တိတ်လေးခိုးသုံးတယ်တစ်တိတ်လေးထိုးတဲ့အခါကျွန်တော်ကမသိအောင်အဲ့တော့ဘာလုပ်ထားဖို့လို့လဲဆိုရင်စတစ်ထိုးတဲ့အခါအတန်ထည့်ထားခြင်းတယ်โอเคနော်ဒါဆိုရင်အဲ့ဒီသင်ခန်းစာလေးကျွန်တော်မျှော်ပေးပါမယ်ဟိုအရင်တော့အရေးမကြီးပါဘူးနော်ဘာလုပ်လဲပါဖြစ်โอเคဒါဆိုရင်အရင်ဦးဆုံးကျွန်တော်ကွန်ပျူတာရဲ့ဒီကွန်ပျူတာရဲ့အတန်လေးထားတဲ့နေရာလေးရှိတယ်သူကွန်ပျူတာလွတ်တဲ့နေရာ sorry ဒီ sound အတန်လေးပေါ်တော်နေလိုက်လေးရတယ်နော် speaker လေးပေါ်တစ်ချက်နဲ့sorry speaker လေးပေါ် right click နဲ့ပြီး playback device ဆိုတာလေးကိုတွားလိုက်ပါမယ်အဲ့ဒီထဲမှာ sound ဆိုတာလေးရှိမယ်ပြီးတော့ရင် light share ချလိုက်မယ်ဒါတော့ဒီ window နဲ့ဖုန်းနဲ့လို့ဆိုရင်တော့ဖုန်းလိုက်မိတဲ့တန်း message ပို့မိတဲ့တန်းအလန်းမိတဲ့တန်းဘက်ထရီအားနဲ့မိတဲ့ဒီလိုပုံစံမျိုးပေါ့နော်ဒီမှာလည်းအတူတူပဲအတန်းလေးအများကြီးရှိမယ်အဲ့ဒီထဲမှာကျွန်တော်ဘာယူမလဲဆိုတော့ device connected တခုခုချိတ်လိုက်ရင်မိတဲ့အတန်း printer ချိတ်လိုက်မိပါပဲ stick to လေးမိပါပဲเนาะโอเคဒါဆိုရင် device connector ဆွာလေးယူလိုက်မယ်တပုံမှန်အဲ့တန်လေးပါအဲ့တန်လေးရန်တူတယ်အဲ့တော့ကျွန်တော်တခြားကိုထည့်ချင်တဲ့တခြင်းလေးနဲ့အစားထိုးလိုက်မယ်เนาะအရင်ဆုံးသူက brown ဆွာလေးကိုတွားဖို့လိုတယ် wifi လေးတောင်းမလဲ wifi တောင်းတယ်ကျွန်တော်စီမှာ wifi ရှိမှာမဟုတ်အဲ့တော့ wifi လေးရေနော် gray လောက်ဒါလေးခဏထားလိုက်မယ် format factory လေးဖွင့်လိုက်မယ်เนาะ oreo လေးတွားပါပြီးရင်အောက်ကိုဆွဲချ auto WAV เนาะโอเค all to WAV ဆိုတာလေးနေလိုက်မယ်ဒီထဲကို video file အော်တခြင်း file လေးထည့်လိုက်မယ် add file တခြင်းနေရာကျွန်တော် e ရဲက sound ဆိုရဲမှာရှိတာဒါကိုကွန်ပျူတာထဲမှာတော့ကိုသိမ်းထားတဲ့နေရာလေးကိုတွားကြည့်เนาะ sound ဆိုတာလေးရှိမယ်မင်္ဂလာတုတ်ထည့်အောင်โอเคဒါတိတ်ကြပါโอเคထည့်လိုက်မယ်ပြီးတော့ရင်ဒါလေးနည်းနည်းလေးပေါ့ second file လေးအတန်ကြာနေတာဖြစ်တဲ့ second file လေးပဲဖြတ်လိုက်မယ် set rain ပြန်နေစာတရားနေစာမယ်စတက်တိုင်းနားမထောင်တော့ဘူးเนาะဒီရှာတော့โอเคဟိုနည်းနည်းလေးအဲ့ဒါထားလိုက်မယ်เนาะခုနကလေးထားလိုက်တယ်เนาะဒီကနေစမယ်ဒီကနေနည်းနည်းတော့ကြာပါရင်เนาะโอเคပြီးသွားရင်ဒါစကျင်တဲ့ချိန်စတက်တိုင်းဆုံးညတဲ့ချိန်အန်တိုင်းเนาะโอเคလို့ပြလိုက်မယ်ပြီးသွားရင်ဘယ်မှာထားမလဲ browse ပေါ့เนาะ desktop ပေါ်မှာပဲလေတကူတင်လိုက်မယ်โอเคပါပြီးသွားရင် okay လို့နေပါပြီးသွားရင် step ပါတချင်လေးရပြီเนาะโอเคအဲ့ဒီတချင်လေးကိုကျွန်တော်တွားညွန်တွား WAV file format လေးเนาะ brown ဆွာလေးကိုတွားပါပြီးတော့ရင် desktop ပေါ်က WAV file โอเคဒါဆိုရင် open လုပ်လိုက်လိုက်မယ်ပြီးတော့ရင် okay ဒါပဲဒါဆိုကျွန်တော်ခုနတစ်ခုခုဖြုတ်ကြည့်လိုက်မယ် mouse ဖြစ်ဖြစ်ကျွန်တော် stick လေးထိုးလိုက်မယ်ပေါ့เนาะโอเคဟုတ်ပြီเนาะအတန်ကြာပြီเนาะโอเคဒါဆိုရင်ကျွန်တော်ရဲ့ကွန်ပျူတာကိုဘယ်သူတွေ stick တွေထိုးသုံးနေလဲအတန်ပိတ်လိုက်တော့ရမှာမဟုတ်တော့ဘူးเนาะဒါလေးကတော့ကျွန်တော်ဒီပြောစရာသင်ခန်းစာလေးပေါ့เนาะဒါလေးကကျွန်တော် software administration ထဲမှာထည့်တင်တဲ့သင်ခန်းစာလေးပါโอเคရွှေရှိရဆိုလဲတော့မှာအဆင်ပြေပါစေခင်ဗျာ